ဒီနေ့လာပါခင်ဗျာပြည်ရွေးတီဗီမဂ္ဂဇင်းစီစဉ်ကိုဝါရှင်တန်ဒီစီကနေထုတ်လွှင့်ပေးနေပါပြီရှင်ဒီတစ်ပတ်မှာတော့မြန်မာတခွင်နဲ့တခြားစိတ်ဝင်စားစရာအစီအစဉ်တွေကိုတင်ဆက်ပေးသွားပါမယ်မြန်မာနိုင်ငံမှာအစိုးရဖွဲ့စည်းတဲ့လူမှုအခြေပြုCSOအဖွဲ့တွေပူးပေါင်းဆောင်ရွက်မှုအခြေအနေဘယ်လိုရှိနေပါသလဲကျွန်တော်CSOတွေဆိုတာစပီကာလို့ခေါ်တဲ့ဆောင်းဘောက်စ်တွေပါပြည်သူတွေရဲ
democracy lubang kai ma bu a yap phe phwe si rue ye akhan ganna ga a ye chi de a chang myama takwin season ma a pye song ti ya ma phit par de klei bwa de ga a si sain chou ngan rue go shot sa me so yin a tat ji la de kha nalon twei do sa de yoga rue go shaung chin nai me a chang jam ma ye a season ne tu chang a season ma ro ကျွန်တော်အချက်လက်ရှာတော့ခက်တယ်ဗျချက်လက်ရှာတော့တခက်တယ်ဆိုတော့ကျွန်တော်သွားတာကလည်းဘယ်လိုကျွန်တော်လူသွားများတဲ့နေရာမှာသွားဘူးဒီမျိုးပြန်ခွေတဲ့နေရာတွေသွားတယ်ပေါ့နော်ဒါမျိုးတွေမသိဒီကြမ်းမှုပြုဆိုရှင်မြန်မာနိုင်ငံတဝန်းကပျက်စီးနေတဲ့ရှီအောင်စီဒီပထိုးတွေကိုပြုပြင်မွမ်းမှန်နိုင်ဖို့စီးရင်ပြုစုစောင့်ရေးသားထုတ်ဝေသူတယောက်အကြောင်းဒီစီစဉ်နေတဲ့အတူကမ္ဘာကျော်မင်းသားကြ
အခုအရင်ဆုံးမြန်မာတခွင်အစီအစဉ်ကိုတင်ဆက်ပေးပါမယ်။လက်ရှိမြန်မာနိုင်ငံမှာလူမှုခြေပြု CSO အဖွဲ့တွေအနေနဲ့လူမှုပရိဒါလုပ်ငန်းတွေမှာပါဝင်ဆောင်ရွက်မှုအားကောင်းပြီးမြန်လဲအစိုးရနဲ့ပူးပေါင်းဆောင်ရွက်နိုင်မှုဘိုင်းမှာတော့အားနည်းနေပါတယ်။ဒီမိုကရေစီစနစ်ခိုင်မာအားကောင်းဖို့အတွက် CSO တွေရဲ့ခန့်ကန့်တာရေးကြီးပေမဲ့လူမှုခြေပြုအဖွဲ့တွေဘက်ကအစိုးရမူဝါဒတွေကိုပြောင်းလဲအောင်တွန်းအားပေးနိုင်တဲ့အခြေအနေကတော့နည်းနေသေးတယ်လို့ပြောနေကြပါတယ်။ဒါကြောင့်လူမှုခြေပြုအဖွဲ့တွေရဲ့လှုပ်ဆောင်နိုင်မှုအခုတက်ပို့ပြီးတော့ဒိုးတက်လာစေဖို့ဘာတွေလိုအပ်နေပါသလဲ။မြင့်မခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူမြန်မာတခွင်အစီအစဉ်ကနေတင်ပြထားပါတယ်ခင်ဗျာ။အခုချိန်မှာတော့မြန်မာနိုင်ငံမှာအရက်ဖက်အဖွဲ့အစည်းတွေနဲ့ပတ်သက်ရင်လူမှုပရဟိတလုပ်ငန်းတွေအကောင်းနေပြီမဲ့နိုင်ငံရေးနဲ့သက်ဆိုင်တဲ့လုပ်ငန်းတွေမှာအားနည်းနေသေးတယ်လို့အရက်ဖက်အဖွဲ့အစည်းတွေနဲ့နိုင်ငံရေးလှိလတူတွေကပြောဆိုနေကြပါတယ်။ဒါကြောင့်အမျိုးသမီးအရေးလူငယ်အရေးကျန်းမာရေးစတဲ့နိုင်ငံရေးကဏ္ဍတွေမှာအရက်ဖက်အဖွဲ့အစည်းတွေအနေနဲ့အစိုးရရဲ့မူဝါဒတွေကိုပြောင်းလဲဖို့တွန်းအားပေးနိုင်တဲ့အခြေအနေနဲ့ပါနေသေးတာလည်းဖြစ်ပါတယ်။ဒါပြင်အခုဆိုရလက်ထက်မှာလည်းအရက်ဖက်ဖွဲ့စည်းရေးနဲ့ပူးပေါင်းလှုပ်ဆောင်မှုအပိုင်းကလိုအပ်နေစေဖြစ်တယ်လို့လူ့အခွင့်အရေးအတွက်ဆောင်ရွက်နေတဲ့ Equality Myanmar ရဲ့ Director ဦးအောင်မူမင်းကအခုလိုပြောပါတယ်။ CSO ဒီပေါ်မှာအရက်ဖက်လူမှုဖွဲ့စည်းဒီပေါ်မှာကန့်တက်ခွဲခြားဖိနှိပ်ခြင်းကအစိုးရအတွက်တကယ့်ကိုကျွန်တော်တို့အကျိုးကျေးဇူးမြင့်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော် CSO တွေဆိုတာ Speaker လို့ခေါ်တဲ့ Sound Box တွေပါ။ပြည်သူတွေရဲ့အတန်ထွက်လာတဲ့အတန်တိုးတိုးလေးကိုကျွန်တော်တို့ကြားအောင်အစိုးရစီကိုအတန်ချဲ့ပြီးတဲ့သူတွေဖြစ်တယ်။နောက်ကပြည်သူတွေကြားနေတဲ့အစိုးရကြားမှာတခါတလေဆက်သွယ်မှုကောဟားမှုတွေရှိနေတယ်။ဘယ်လိုဆက်သွယ်ရမှမသိပြည်သူမှပြောချင်တယ်အစိုးရနားထောင်ချင်တယ်ဒါပေမဲ့ CSO တွေကအဲ့နှစ်ခုကြားထဲမှာချိတ်ဆက်ပြီးတော့တရားများဖြစ်ပါတယ်။ပြည်သူတွေရဲ့အတန်ယူပြီးတော့ပြည်သူတွေနဲ့အတူသမို့ပြည်သူရဲ့ကိုယ်စားအစိုးရကိုတွေ့ပြီးတော့ပြောပြတဲ့အတွက်တရားတွေလည်းဖြစ်တယ်လို့ပြောလို့ရတယ်။တကယ်လို့ CSO တွေဖိနှိပ်မယ်ဆိုရင်ကြားတင်သောအတန်တွေအစိုးရအနေနဲ့ကြားနိုင်မှာမဟုတ်ပါဘူး။တွေ့တဲ့တော့တရားတွေကိုလည်းချိုးဖြက်ရရောက်သွားနိုင်တဲ့အတွက်အများဆုံးနေနာမှာကျွန်တော်တို့အစိုးရဖြစ်ပါတယ်အစိုးရနေနာပြီဆိုတော့ဒီတိုင်းပြည်ကိုအုပ်ချုပ်နေတဲ့အစိုးရတရက်ကဒီအခွင့်အရေးတွေမရတော့ဆိုမှကျွန်တော်တို့အတိတ်ကရလက်ကပါဖြစ်မယ်ပြည်သူတွေပေါ့အဲ့တော့ကျွန်တော်တို့မှာ NGO သို့မဟုတ် CSO ဆိုတာအစိုးရရန်သူမဟုတ်ပါဘူးအစိုးရရဲ့ policy ကောင်းမှုအတွက်ပြည်သူတွေနဲ့လက်တွဲနိုင်မှုအတွက်ပြည်သူရဲ့အကျိုးပြုတဲ့ people centered government ဖြစ်ဖို့အတွက်ပောင်ကူပြီးတော့အတန်တွေကိုထုတ်နှုတ်ပြီးတော့စူးစီးပြီးတော့မဟာမိတ်များဖြစ်ပါတယ်ဆိုတော့အရင်သဘောပေါက်ဖို့လိုအပ်ပါတယ်။ဒါအပြင်မဟာဗျူဟာနဲ့မူဝါဒလှိလာရေးအဖွဲ့ရဲ့ဒါရိုက်တာဦးအောင်သူငင်းကလည်းအရက်ဖက်အဖွဲ့စီ CSO တွေနဲ့ပတ်သက်လို့အစိုးရကဘယ်လိုဆောင်ရွက်တင်လဲဆိုတာကိုလည်းအခုလိုပြောပါသေးတယ်။အထူးသဖြင့်တော့ကျွန်တော်မြင်တာကဒီအဖွဲ့စည်းတွေရဲ့တရားဝင်နီလာနဲ့တင်ပြတဲ့လမ်းကြောင်းတွေကိုသူကဖွင့်ပေးတယ်။နောက်တစ်ခုကကြတော့ကျွန်တော်တို့အကျမ်းမဖက်ပဲနဲ့ငင်းငန်းစွာဆန္ဒပြတဲ့ကိစ္စမျိုးတွေလည်းဒါဖွင့်ပြပြရမယ်ဆိုတော့အဲ့တော့အဲ့လိုဟာမျိုးမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ထွက်ပေါက်မရှိဘူးဆိုတဲ့အခြေအနေမျိုးပေါ့နော်ဆိုတော့အဲ့ဒါကဒီရွေးကောက်ပွဲနဲ့တက်လာတဲ့အစိုးရတစ်ခုအတွက်လည်းမကောင်းဘူးနောက်တစ်ခုကကျတော့မလိုလားတဲ့ခုနလိုရုံးရဆန်ခံမှုတွေလည်းနောက်ဆုံးဖြစ်နိုင်တော့ဆိုတော့အဲ့တော့တရားဝင်နီလာနဲ့တင်ပြတဲ့ဟာတွေအားလုံးကဖွင့်ပြတယ်လို့ကျွန်မအဲ့ဒီလိုအစိုးရဘိုင်းကမက CSO တွေချာမှလည်းချိတ်ဆက်လုပ်ကိုင်မှုအားနဲ့နေတဲ့အတွက်
Puang look and tembi, so yago, trying to domo lo and the lule, pure so muri, shinibare. Tapin, yapa poisoned the choya. Boko ye sire, balai muri, which in nago, like bar, sire muri dog. A poet chinchin, a mean quabia muri net, we per muri le shinetra. Muji ya you don't say muri, bomale, CS orin in it, pumpulin, pobiao lo a delo, pure so muri, shinibare. Asian Committee for Democracy Development, poet writer, Matins are shown like yaro. Nearima, a sooner account on 20 tetra. CS Orita Marle, any look, Kesari Shinibime, Kamune, Poesiri, Amyapia Shinibare, Lusuare. The Dilong any at all Nangalo, the blowing country to get two tests in Nanganima, Diga Jonguyari. So these are Loma Utong, Kamuni, and Lama Hobu, the Anetari, Cinema Lessons and Jared at Joshiba, the Lumu, or not the Nasai, the Shia, Poesiri, and the Metia Shia Poesiri, Tarape, Kanaman, so Tilo Yarebo. So I look and not. ตัวเดียวเทอมีไลท์ชาร์จที่ตัวสุดท้ายโอ้กูไม่ใจด่าด้วยไลท์ชาร์จที่ตัวเพลงลงที่สุดตัวเพลงลงที่แค่นั้นกูลงอยู่ตัวเป็ดอะไรลงไม่ยาวส่วนก้าวมุมบีออร์ที่เขาไปดูกูจะพิวเวสันนั่นแหละสุดท้ายเลยอันนี้ใช่ไหมส่วนอันนั้นตัววิชิตเขาลงไม่ยาวบ่เนาะส่วนเดียบพักพวกสิ่งเล็กชิตมาเราที่ตัวเรียเราเล็กชิตมาที่ตัวเรียเช่นนี้ที่ตัวเรียแค่จะจัดทารุ่งที่ก้าวอยู่กูจะพิวเวตัวกูจะพิวเวตัวยานายบุตรกูทุกสัญญาเลยสุดท้าย
ပြည်သူတွေကိုအရက်ဖက်အဖွဲ့စည်းတွေနဲ့တွဲဆုံမှုလုပ်တဲ့အခါအကြောင်းကြားရမယ်ဆိုတဲ့အချက်တွေအားလည်းအရက်ဖက်အဖွဲ့စည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်အားနည်းနေတည်တဲ့အချက်တွေဖြစ်နေပါတယ်။ဒါပေမဲ့အခုချိန်မှာတော့တမရတဲ့ဦးဝင်းမြင့်တက်လာပြီးတဲ့နောက်ပိုင်းရက်ဖက်အဖွဲ့စည်းတွေနဲ့ပူးပေါင်းလုပ်ဆောင်မယ်လို့ပြောထားတာရှိတဲ့အတွက်အခုအချိန်တွေအတွက်ပုံတိုးတက်ဖ
ကျွန်တော်တို့တော်တော်များများမှာပဲဒါပေမဲ့အဲ့ဒီထဲမှာဘယ်ဝင်းကြီးဌာနမှာအရက်ဖက်လူမှုဖွဲ့စည်းပြူပေါင်းလှုပ်ဆောင်အောင်မယ်ဆိုတဲ့အတန်မပါခဲ့ဘူး လှုပ်ဆောင်အောင်မယ်ဆိုတဲ့လုပ်ငန်းစဉ်တွေမှာလည်းမပါခဲ့တာကျွန်တော်တော်တော်အားမလို့အားများဖြစ်တယ်အခုသမရကျွန်တော်ဦးဝင်းမြင့်သမရဦးဝင်းမြင့်တက်တဲ့အချိန်မှာတော့သူကအရက်ဖက်လူမှုဖွဲ့စည်းအကြောင်းကိုပြောလာတယ်အရက်ဖက်လူမှုဖွဲ့စည်းကပေါင်းအောင်ဆိုနည်းနည်းတော့ပိုတော့အားရှိလာတာပေါ့ အဲ့တော့ကျွန်တော်ညှို့လင့်ချက်အများကြီးရှိပါတယ်ဒါပေမဲ့တခါတစ်ခါချင်းကျွန်တော်တို့မှာအခက်အခဲတွေအများကြီးရှိတယ် ဆို CSO လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့တချို့ကပြောတာကဟိုမလိုအပ်ပါဘူး။တော့ပြည်သူအကြီးအကျယ်တင်မြှောက်ထားတဲ့အစိုးရရှိနေပြီပဲ။အစိုးရလှုပ်သွားမှာပေါ့ CSO တွေပြောစရာမလိုဘူးဆိုတဲ့အရာမျိုးရယ်။ဒါတော့မင်းတို့ကတော့အစိုးရကိုအမြင်နဲ့ပြစ်ပြောနေတာပဲ။တော့ဒီကနေ့ပတ်သက်လို့ဒါအစိုးရကိုနားလည်တာမဟုတ်ဘူးနော်။အစိုးရကိုဘေးထိုင်ပိုင်ကြဘူးပြောနေတဲ့ဆိုတဲ့ပုံစံမျိုးမြင်ပြောလို့ရှိတဲ့အရာမျိုးတချို့မှစိတ်ထဲမှာရှိလာတယ်။အဲ့ဒါကျွန်တော်တို့အခက်အခဲပါ။အဲ့ဒါတွေပြင်ဥပဒေပြုရေးအပိုင်းမှာဆိုရင်လည်း အခုချိန်မှာလွတ်တော်ကော်မတီတွေကရပ်ဖတ်ဖွဲ့စည်းရတဲ့တွေ့ဆုံတဲ့အခါဒုဆုံဆွေးနွေးရတာရှိပြီးလက်တွေ့အကောင့်ထဲပုံမှုအပိုင်းကတော့အားနည်းမှုတွေရှိနေတယ်လို့လဲဝေဖန်မှုတွေရှိနေပါတယ်ကျွန်တော်ကောင်းမြတ်ဖြိုးပါမြန်မာတရင် Agency ကနေ VOA ကိုပို့လိုက်တာပါ ခါတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမ်းမာရေးအစီအစဉ်အလှည့်ရောက်ပါပြီ။ဟုတ်ပါတယ်။အနည်းတိုင်းစားတော့ကျမ်းမာရေးပေါ်အများကြီးတည်အောင်မှုရှိတယ်ဆိုတဲ့ဒါအစီအစဉ်အချိုးငန်ဓာတ်တွေပါတဲ့စားတော့တွေကိုနှစ်ရှည်လာများစားမယ်ဆိုရင်နှလုံးသွေးတို့စီးကြိုကင်ဆာရောဂါတွေဖြစ်နိုင်ချေပိုများပါလိမ့်။ဒါကြောင့်ငယ်စဉ်ကလေးဘဝတွေကကျမ်းမာရေးနဲ့မညီညွတ်တဲ့စားတ
ဒီနေ့ကျွန်တော်တို့ရဲ့ဆက်ဘေးပါမယ်လက်ရှိမြန်မာနိုင်ငံမှာအရက်ဖက်အဖွဲ့အစည်းတွေနဲ့ပတ်သက်ရင်လူမှုပရဟိတလုပ်ငန်းတွေအတွက်ရှောင်ကျဉ်တဲ့အစားအစာတွေဟာနှလုံးသွေးထုတ်နဲ့ဆီးကျူယောဂါတွေအတွက်ရှောင်ကျဉ်တဲ့အစားအစာတွေပဲဖြစ်ပါလေယောဂရှိသူတွေဟာအချို့ငန်းနဲ့အစီလုံငန်းနဲ့အစားအစာတွေကိုရှောင်ကျဉ်ဖို့လိုအပ်တယ်လို့ ဒါနဲ့ဆယ်စိတ်နဲ့တင်ဆရာတို့သွေးရိုးယောဂဖြစ်နေတယ်လူတွေလည်းတွေ့နေပါပြီပေါ့နော်ဒါကြောင့်မလို့ဒီကလေးတွေရဲ့မိဘတွေနေလည်းကိုယ့်ရဲ့ကလေးတွေကိုနော်အလိုလိုက်ပြီးတော့ဒီအဝါလွန်စေတော့နော်ကျမရင်နဲ့မညီညွတ်တော့အစီတွေအချို့တွေကိုငယ်စဉ်ကာလမှာတည်းကနော်များများစားသုံးကြရနေဆရာတို့ကသူ့ကိုထိမ့်သိမ်းပေးဖို့လိုအပ်တယ် သမီးအများကြီးစားတာနဲ့အချိုးရည်တွေအများကြီးတောက်တာဟာလေကိုလေးချိန်မြင့်တက်စီပြီးကျမရည်ကိုအထူးကိစ္စဆင်ခြင်စားသုံးသင့်တယ်လို့အဟာရဆိုင်ရာဆရာဝန်ကြီးဖြစ်သူဒေါက်တာဒေါ်ဝင်းမြင့်ကပြောပါတယ်အဲ့တော့ဒီကလေးတွေကအချိုးရည်တွေပေါ့ခဏနေရပြောသလိုအချိုးရည်တွေကိုအများကြီးတောက်လာတဲ့ကလေးတွေမှာဆိုရှင်အရန်ဝသွားတာပေါ့နော်နောက်ပြီးတော့မမတို့နိုင်ငံကသမီးတွေအများကြီးကြွေးထားတာပေါ့နော်အဲ့တော့သမီးတွ
ကိုလေးကျင်းမြင့်တဲ့ချင်းဟာနှလုံးသွေးထိုးနဲ့စီကျူယောဂါတွေဖြစ်ဖို့အခွင့်အရေးကိုဒုဝါဒီဝါလေအရက်မြင့်တဲ့ခန္ဓာကိုယ်လေးကျင်းတို့ရဲ့အချိုးစားလေးကျင်းနော်ဆရာတို့ BMI နော်အာကစားဆိုတဲ့အခါမှာအာကစားမစားဘဲနဲ့ဂိမ်းနော်စော်နေတာပဲများနေတဲ့အခါကျတော့သူရဲ့ lifestyle ဒီမကူးဆက်တဲ့ယောဂများဖြစ်ပွားမှုအတွက်ကိုတော်တော်လေးအခြေခံအကောင်းကြီးဖြစ်နေတယ်အဲ့ဒါမကောင်းတဲ့အချက်လက်တွေပေါ့နော်အဲ့တော့ကလေးမိဘတွေနဲ့ကိုယ့်ရဲ့သားသမီးတွေကိုကိုယ်လက်လှူရှာမှုနော်နဲ့ဆိုင်တဲ့အာကစားနည်းတစ်ပြိုးမျိုးမှာနော်စိတ်ပါဝင်စားမှုရှိအောင် ဆောင်ရွက်ပေးဖို့လိုအပ်တယ်เนาะအဲ့လိုဆောင်ရွက်ပေးခြင်းအပြင်လည်းအခုဆရာတို့ဆွေးနွေးနေတဲ့သွေးရောဂါအပြင်ကျန်သောစီးကျိုးနှလုံးထောက်ကကင်ဆာစသည်အပြင်ဒီယောဂတွေကိုပါအမှုတွေအတွက်အချိန်ကုန်မခံပဲစတင်စကြက်တဲ့ကိစ္စတွေနဲ့တော့အချိန်ပြည့်ကုန်ဆုံးစေကြပါလေကိုလည်းလှူရှာအားကစားမပြုတ်လို့ချင်းဟာကိုလေးချင်းကိုမြင့်တက်စေပြီးနောက်တစ်ချိန်မှာကုသရခက်ခဲတဲ့ယောဂကြီးတွေကိုဖြစ်ပ
ချုပ်ရမယ်ပေါ့နော်အဲ့တော့ဖြစ်နိုင်ရင်တော့ဥပမာဆိုရှင် game တစ်မျိုးမျိုးတော့ဆော့တယ်စီ game ဆိုတာမဆိုလို့တာ internet game မဟုတ်ဘူးပေါ့နော်ပြေးလွားကစားရတဲ့ game ဥပမာ wushu ကစားတာမျိုးဟိုနောက်ပြီးတော့ taekwondo ကစားတာမျိုးဒါမျိုးပေါ့၅နှစ်၆နှစ်လောက်ဆိုစကစားလို့ရနေอยู่တချို့ဆိုရင်ဟိုဂျွန်မားလိုမျိုးဆိုတော့၃နှစ်လောက်ကစကစားရတယ်ပေါ့အဲ့လိုမျိုးတွေမှာမိဘတွေကထည့်ပေးနိုင်တယ်ဆိုရင်ဒီကလေးငယ်တွေကကစားတာနဲ့ပြီးသွားမယ်ပေါ့နော်အဲ့ဆို game ဆော့တာတွေကိုလည်းနေသွားမယ်ကာတွန်းကားကြည့်တာတို့ TV ကြည့်တဲ့အချိန်တွေလည်းနေသွားမယ်ပေါ့အဲ့တော့အဲ့လိုသာလေ့ကျင့်ကစားတာမမှန်တာလုပ်ခဲ့တယ်ဆိုဒီကလေးကဘလူနီးနဲ့မှတော့အများကြီး overweight ဖြစ်စရာအကြောင်းမရှိဘူးပေါ့နော်ပြီးတဲ့ခါကျရှင်သူ့ရဲ့စားတောက်နေတိုင်းကလည်းအလိုလျောက်မှန်သွားမှာပဲပေါ့အဲ့ဒါလေးတွေကလည်းဟိုပါပေါ့ကိုကလည်းအားပေးရမယ်လေအားလည်းအားပေးလဲအားပေးတဲ့နေနောက်မိဘတွေလည်းမရှော့တဲ့နေလို့ပြောချင်ပါတယ်အချို့တက်အစီတက်တဲ့အငန်းတက်တွေကိုနှစ်ရှည်လာမြလုံလုံကဲကဲစားသုံးပြီးကိုလက်လှုပ်ရှားအကစားမပြုလုပ်ခြင်းဟာနှလုံးသွေးတို့စီးကျုံတဲ့ကင်ဆာရောဂါတွေကိုဖြစ်စေနိုင်တာကြောင့်ငယ်စဉ်ကလေးကရှောင်ကျဉ်တဲ့အကြောင်းတင်ပြလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါအခုတော့သူ့အကြောင်းအစီအစဉ်အလှည့်ရောက်ပါပြီဒီတစ်ခေါက်တော့ရှေးဟောင်းဇေဒီပထိုးတွေကိုမိုးမှန်စေခြင်းသူကိုရန်အောင်စိုးတဝယ်နဲ့မိတ်ဆက်ပေးမှာပါကိုရန်အောင်စိုးဟာမြန်မာနိုင်ငံတဝမ်းကိုခရီးတွေသွားရင်းကပျက်စီးနေတဲ့ရှေးဟောင်းဖျားတွေဇေဒီပထိုးတွေကိုတွေ့ပြီးပြင်ဆင်မိုးမှန်စေခြင်းနဲ့စိတ်ဖြစ်ပေါ်ခဲ့ပါတယ်ဒါကြောင့်မိုးမှန်ပြင်ဆင်တဲ့ရှေးဟောင်းဖျားတွေတမိုင်းဝင်နေရာတွေကိုစီရင်ပြုစုပြီးစာအုပ်တွေရေးသားထုတ်ဝေခဲ့ပါတယ်တမိုင်းသူတေသနဆိုင်ရာပညာရှာနေသူတယောက်သာဖြစ်တယ်လို့ဆိုရက်ကိုရန်အောင်စိုးတဝယ်ရဲ့အကြောင်းကိုမြန်မာသတင်းပညာသိပ္ပံရောက်နေတဲ့မတ်ရွှေစင်နဲ့ VOA မြန်မာပိုင်းသတင်းတော်ကိုဇော်ထက်တို့ကသူ့အကြောင်းအနေနဲ့ရိုက်ကူးတင်ပြထားပါတယ်ခီးသွားဖြစ်တာကတော့ကျွန်တော်ရှေးဟောင်းသမိုင်းဝင်နေရာတွေကိုသွားရင်းနဲ့အလိုလိုသွားဖြစ်သွားတာပေါ့နော်ကျွန်တော်အနေနဲ့ကတော့သမိုင်းဝင်နေရာကိုလေ့လာရောအဲခီးသွားတာရောက်လို့နှစ်ခုစလုံးကတော့ကျွန်တော်နှစ်ချိန်ပါတယ်အဲပထမအနေနဲ့ကျွန်တော်လေးလာတယ်ဆိုတာကတော့ကိုဝတ္တနာမှာတော့ကိုလေးလာတာပါပဲ။ဘယ်သူတွေ့ရတယ်တော့မဟုတ်ဘူး။အဲဒီတော့အဲဒီမန္တလေးမြို့ဝန်းကျင်နေရာမြို့ဟောင်းတွင်သွားတယ်။တပ်ပေါ်လာရိုက်တယ်။မိနှစ်သလုံးကြည်တယ်။ကြည်ပြီးတော့လေးလာတာပေါ့။ကိုသိသလောက်မြင်သလောက်ပေါ့။ဒါလို့ရှိရင်အဲ့တပ်ပေါ်တွေစက်တယ်မှမသိမ့်တာနဲ့ဘယ်သူလည်းမပြပြဘူး။ပြဖို့ပြတဲ့ဆိုလို့ရှိရင်လည်းကိုဟိုဘောတော့ဒီရှေ့ဟောင်းလေးလိုက်တော့ပါအသေးပဲရှိလည်းမညာဆိုတော့ပြောခံရဖို့တာမျိုးရှိတယ်အဲအကြောင်းမို့လို့။အဲ့တော့ပြန်ပြန်ကြည့်တယ်။ကြည့်တဲ့ခါတိုင်းမှာကြားသားတွေဟိုဘောတော့ခံစားမှုတွေမျိုးမျိုးပေးတယ်ဒီက။အဲဒီဟောရီမြင်ကြအဖြစ်လို့ပြောမလဲကိုနိုင်ငံအတွက်ကိုယူတာပေါ့လူမျိုးတွေကိုယူတာပေါ့ပြုတ်ပြက်နေတဲ့ဟာမျိုးတွေ့လို့ရှိရင်လည်းစိတ်အစင်မချမ်းသာတော့ပေါ့နော်စိတ်လည်းစိတ်ထိခိုင်းမိတယ်ပေါ့အဲ့လိုမျိုးတွေခံစားရတယ်။ Now 2010လောက်မှာလေးလာတာပြီးတော့တင်ပြဖြစ်တယ်ခဲလို့ပဲပြောမလားတော့မသိဘူးကျွန်တော်အချက်လက်ရှာတော့ခက်တယ်ဗျအချက်လက်ရှာတော့ခက်တယ်ဆိုတော့ကျွန်တော်သွားတာကလည်းဘယ်လိုပြောလဲလူသွားများတဲ့နေရာမှာသွားဘူးဒီမျိုးပြန့်ကွေတဲ့နေရာတွေသွားတယ်ပြီးတော့လူတွေသတိမထားမိတဲ့နေရာကိုသွားတယ်ပေါ့နော်ဒါမျိုးတွေမသိတကယ်မှဘူးဆိုလို့ရှိရင်ဘုတ်တော့ပြက်မြန်တယ်အဲထိသိမှုမရှိဘူးဆိုလို့ရှိရင်ဒါမျိုးတွေသွားတယ်ဆိုတော့သူနဲ့ပတ်သက်တဲ့တမိန်ချက်လက်တွေကအတော်ရှာခက်တယ်ဗျအဲရှာရှိရင်တောင်မှဒါတွေကဌာနတွင်တစာကြီးတိုက်တို့အသက်ဆယ်တန်းကျော်ရဲ့စာကြီးတိုက်တို့မှာရှိတတ်တယ်တမိန်ပင်ရတခုကိုလေးလာကြည့်လိုက်လို့အဲဒီ
Niyaye, Nakram, Tamai, Ha, Estabio Yaz Wendo, I Dana Yune, John Hobby, Bani, the main Chile, Miam Yahu Shimala, Tamamo Estes Teleha, Nay Nebusy, Nay Nisa Sukmanbu, Lode, and Amo Miyana Chile, Yo Yang Bido, Miyan, the main Hamusojan, Tim Dumpy Pupano, Nibo. သူတို့လူတွေတော်တော်များများပါတော့တမန်းကိုစိတ်ဝင်စားဘူးလို့ပြောတာပြောတာစိတ်ဝင်စားတယ်ဗျစိတ်ဝင်စားရတဲ့အဲသူတို့ပေါ့နော်တမန်းရဲ့သဘောတဘာဝနဲ့တမန်းရဲ့အခြေခံကြကြအားလေးတွေကိုသူတို့ဟိုတေချာလေးမလေးလာခွင့်မရလို့သူတို့တမန်းရဲ့တမန်းเจ้าကိုမသိလို့ပေါ့နော်တမန်းဆိုတာဘယ်လိုဟာမျိုးလဲဆိုတော့တေချာမသိလို့တမန်းကိုသူတို့တမျိုးထင်နေကြတာပေါ့အဲ့တော့ကျွန်တော်လဲတန်နေတဲ့လောက်တော့သူတို့ဟိုသဘောပေါက်
ထေသေးဖို့ဆိုတာတက်ဆိုင်ရဌာနကတာဝန်ရှိတယ်လို့မျိုးကျွန်တော်တို့ပြည်သူတွေမှာလည်းအများကြီးတာဝန်ရှိတယ်ဆိုတာကျွန်တော်လက်ခံလာတဲ့ပေါ့ဟိုစာရေးတဲ့ခါမှလည်းကျွန်တော်ကပြောဆိုပညာရှင်မဟုတ်ဘူးဝါသနာရှင်တယောက်ဖြစ်တဲ့နေနဲ့ကိတ္တကြောင့်မို့လို့သမိုင်းပညာရှင်တွေပြောထားတဲ့ရှာထားတဲ့အချက်လေးတွေကိုမှီပြီးတော့မှကိုယ်တိုင်မြင်တွေ့ကြရတယ်ပုံစံပြောသူတို့တင်ပြတင်ပြပြီးတော့ကျွ
ကိုချေတီပေါ့နော်ကိုစရိတ်ကိုသူကိုချေကိုပြုံနေသွားနေတာပဲဘယ်သူပဲဝါဆရာမအဲမျိုးဟိုတပ်ပတ်မှုတွေရရှိတဲ့မျိုးမရှိပါဘူးအဲတနေ့တလောတော့တနေ့နေအောင်မဲ့ဆိုလို့ရှိရင်တော့သွားနေအောင်မှာပေါ့နော်ဖြစ်နေမဲ့ဆိုလို့ရှိရင်တော့ဆက်ပြီးသွားကြမှာလေဒါပေမဲ့လည်းခုနအရှိဟောင်းကိုလိလာတာတွေရောဘုံလုံးပေါ့နော်ဒါတွေလည်းပဲကျွန်တော်တို့ဘဝရည်တည်မှုနဲ့ပါအတွက်ဖက်ပြီးလုပ်ကြခွင့်ရ
ကိုလှုပ်ဆောင်နေခုနတင်းသားလူမျိုးတွေစီတော့ကဲမဆင်စီဒီတစ်ခေါက်ကဘာတလောကီးသွားစီစဉ်မှာဆွစ်ဇာလန်နိုင်ငံကိုသွားမယ်ဆိုဘာကြီးသွားပြီးတော့ကြီးကြမလဲဗျဟုတ်ပါတယ်20ရာစုမှာလူသိအများဆုံးအအောင်မြင်ဆုံးဟောလိဝုဒ်မင်းသားကြီးတစ်ယောက်ဖြစ်တဲ့ချာလီချက်ပလင်ရဲ့အကြောင်းတွေကိုသွားလေ့လာရမှာပါ။သူမကွယ်လွန်ခင်နေသွားခဲ့တဲ့နေရာမှာသူဖန်တီးတရုပ်ဆောင်ခဲ့တဲ့ရုပ်ရှင်တွေအကြောင်းပြသဂုဏ်ပြုထားတဲ့ Chaplin's Wall စီကိုမတ်ဆူမြန်မွန်ကကဘာတလွားခီးသွားစီစဉ်ကနေခေါ်သွားမှာဖြစ်ပါတယ်။ချာလီချက်ပလင်လို့ပြောလိုက်ရင်ခတ်လုံးလုံးအုပ်ထုပ်တလုံးကိုအမြဲဆောင်ထားပြီးဒုက္ခောက်တစ်ချောင်းနဲ့လူရေကြီးမောအောင်တရုပ်ဆောင်ပြတဲ့အတန်တိတ်မင်းသားကြီးလို့တံပီးသိကြသူများပါတယ်။လွန်ခဲ့တဲ့နှစ်တရာလောက်ထဲကသူတရုပ်ဆောင်ခဲ့တာတွေဖန်တီးခဲ့တဲ့ရုပ်ရှင်ကားတွေကိုအခုတော့ Chaplin's Wall ဆိုပြီးတော့သူ့အတွက်ဂုဏ်ပြုထားတဲ့နေရာမှာသွားပြီးလှိလာနိုင်ကြပါပြီ။ Switzerland နိုင်ငံလူဇန်းမြို့ကနေ16မိုင်လောက်ပဲဝေးတော်တဲ့ VV ဆိုတဲ့မြို့ဟာ Charlie Chaplin မကွယ်လွန်ခင်နေထိုင်သွားခဲ့တဲ့မြို့ဖြစ်ပါတယ်။ VV တွေကိုလှမ်းမြင်နေရတဲ့ဆိုင်အင်ကြီးမှာCharlie Chaplin ဟာသူ့ရဲ့သားတွေသမီးတွေနဲ့25နှစ်ကြာနေထိုင်သွားခဲ့တာဖြစ်ပါတယ်။ Chaplin's Wall စီကိုလာကြသူတွေအနေနဲ့ဆယ်ဧကကျယ်ဝန်းတဲ့အမြင်နေရာကြီးပေါ်မှာ Chaplin မိသားစုနေခဲ့တဲ့ဆန်အိမ်ကြီးရဲ့ Hollywood Studio ပုံစံတူဆောက်လုပ်ပြီး1914ခုနှစ်ထဲကစလို့သူ့ရဲ့ရုပ်ရှင်သမိုင်းဖျက်တမ်းမှုတွေကိုပြသထားတဲ့ပြတိုက်ရဲ့ပန်းချံကြီးရဲ့ကိုလေ့လာကြည့်ရှုနိုင်ကြမှာဖြစ်ပါတယ်။ Charlie Chaplin ကို1889ခုနှစ်မှာအင်္ဂလန်နိုင်ငံလန်ဒန်မြို့မှာမွေးဖွားခဲ့တာပါ။ငယ်စဉ်တုန်းကဆင်းဆင်းရဲရဲဘဝကိုဖြတ်တန်းခဲ့ရပြီးတော့အမေရိကန်ပြည်ထောင်စုကိုပြောင်းရွှေ့နေထိုင်ခဲ့ပြီးတဲ့နောက်မှာတော့သူဟာ20ရာစုမှာအားကျစရာအကောင်းဆုံးအကျော်ကြားဆုံးအသံထိပ်ဟောလိဝုဒ်ရုပ်ရှင်မင်းသားကြီးဖြစ်လာခဲ့ပါတယ်။1918ခုနှစ်ရောက်ချိန်မှာတော့25မိနစ်စာလောက်ရှိတဲ့အသံထိပ်ဟာတာဇလန်တို့ရုပ်ရှင်ရှစ်ကားစာအတွက်ဒေါ်လာ100,000ကျော်အထိသူရရှိခဲ့ပါတယ်။သူမကွယ်လွန်ခင်အထိနေထိုင်သွားတဲ့ဒီအင်ဂျီစီကိုဗြိတိန်ဝန်ကြီးချုပ်ဟောင်းဆာဝင်းစတန်ချာချီလ်ယူဘဗေဒပညာရှင်ကြီးအယ်ဘတ်အိုင်စတိုင်းတို့ feeling it's a ကျွန်တော်တို့ကတော့ဒီအင်ဂျီကမိသားစုအင်ဂျီပါမိသားစုမေတ္တာတရားတွေလွှမ်းခြုံနေတယ်လို့ခံစားရပါတယ်အမှတ်ရစရာတွေလည်းအများကြီးပါပထမတက်မှာဓာတ်ပုံတွေမြင်ရတော့အရင်တော့ကအကြောင်းတွေအများကြီးပြန်သတိရမိပါတယ်နှွေးထွေးမှုပျော်ရွှင်မှုတွေကိုလည်းပြန်ခံစားရပါတယ်အင်ဂျီကနေပန်းချံကိုဖြတ်ပြီးလမ်းလျှောက်သွားရင်တော့Charlie Chaplin ရဲ့အောင်မြင်ခဲ့တဲ့အမှုပညာဖန်တီးမှုတွေကိုပြသထားတဲ့စတူဒီယိုကိုရောက်ပါတယ်။အဲဒါကတော့ Hollywood ရုပ်ရှင်စတူဒီယိုတစ်ခုလိုလှုပ်ထားတဲ့ပြတိုက်ဖြစ်ပြီးတော့အင်မတန်ပြောင်မြောက်တဲ့အသံတိတ်သရုပ်ဆောင်ဇာညွန့်ရေးဆရာ၊ဒါရိုက်တာ၊ဂီတဆရာ Charlie Chaplin ရဲ့လက်ရာတွေကိုပြန်ပြီးတော့ကြည့်ရှုခံစားနိုင်ကြမှာဖြစ်ပါတယ်။ Ce musée va particulièrement mettre en évidence
Premièrement, son génie cinématographique, son talent. Charlie Chaplin ha yauchin pinya ma blaw thu jone Burmese shin le so ra go taraga pya bu yue lou thara ba. Yau saung na ba ma yo phani thau lou de ba ma ba tu ma tu aw pyaw myaw tu phit par de. Yauchin pinya bai ma tu tha ga de amwe nit de go mi maung thu pya jin ne atwet le di pya dai go lou ara ba. Tu lai ya re ga yi le yi ya ga re go Chaplin's World Studio de ma twi ya ma ba. Di pya dai go phwet le nai bu 15 nit law ja aw pyin sin ga ja ra phit par de. Charlie Chaplin တို့ရုပ်ရှင်ရိုက်ခဲ့တဲ့အတန်တိတ်ရုပ်ရှင်ခေတ်မှာ setting တွေကိုဘယ်လိုဖန်တီးယူခဲ့ကြသလဲဆိုတာကိုသဘောပေါက်နိုင်ကြအောင်ဒီကနေ့ခေတ်ဤပညာအကူအညီနဲ့ studio ထဲမှာပြသထားပါတယ်။ Charlie Chaplin ဟာ Hollywood Oscar ဆုရှင်တစ်ယောက်လည်းဖြစ်ပါတယ်။သူကိုယ်တိုင်ဇာတ်လမ်းရေးသားပါဝင်သရုပ်ဆောင် director လုပ်ခဲ့တဲ့ Limelight ဆိုတဲ့ရုပ်ရှင်ကားကို1952ခုနှစ်မှာစတင်ပြသချိန်တုန်းက Community အားပေးသူလို့ American မှာသူဆွဆွဲခံနေရခြင်းဖြစ်လို့ရုပ်ရှင်ရုံတော်တော်များများကရုံတင်ပြဖို့ငြင်းဆန်ခဲ့ကြတာပါ1982ခုနှစ်ကျမှ American မှာ Limelight ကားကိုပြန်လည်ရုံတင်ပြသခဲ့တော့အကောင်းဆုံးနောက်ခံတီးလုံးအတွေ့ Oscar ဆုကိုရရှိခဲ့တာဖြစ်ပါတယ်ဒီပြလိုက်ထဲမှာဖျောင်းယုံထုပေါင်း30ခုလည်းတွေ့ရပါမယ်သူတရုတ်ဆောင်ခဲ့တဲ့ဇက်ကောင်တွေရဲ့ပုံသူဖျောင်းရုပ်ထုတွေအပြင်သူ့ရဲ့အချစ်ဆုံးဇနီးတဲ့အိုနာသူ့ရဲ့ယဉ်နီးတဲ့မိတ်ဆွေအယ်ဘတ်အိုင်စတိုင်းအပြင်သူ့ကိုအားကြတဲ့နာမည်ကျော်ဖြစ်ကြပါတယ် Towards the end of his life he was worried that he would be forgotten because he worked so hard and he had သူ့ကြောင့်လူတွေမိသွားကြမှာကိုဆုံးခံနေအချိန်တွေမှာသူစိုးရိမ်ပါတယ်လူတွေအတိတ်တခုခုရသွားအောင်သူတိတ်ကိုစူးစမ်းပြီးတော့ရုပ်ရှင်တွေရိုက်ခဲ့တာပါသူပြောခဲ့တာတွေကဒီနေ့အထိလည်းဖြစ်နေတော့ဆိုတော့ဘလောက်တောင်သူ့ရဲ့အထွေအခေါ်တွေရှေ့ရောက်နေတယ်ဆိုတာမယုံနိုင်စရာပါပဲ။သူလုပ်ပြခဲ့တာတွေ၊သူချန်ထားခဲ့ခြင်းတဲ့အမွေတွေကိုအခုလိုလူတွေလာပြီးကြည့်နိုင်ပြီဆိုတာသူသိရင်တော့တိတ်ကိုဝမ်းသာမယ်လို့ထင်ပါတယ်။သူအဖြစ်ချင်းဆုံးကသူ့ကိုမေ့မသွားကြပဲသူပြောခဲ့တာတွေကိုဒီနေ့အထိကြားရောက်နေကြဖို့ပဲဖြစ်ပါတယ်။ဆွစ်ဇာလန်နိုင်ငံဖေဗေးမြို့က Chaplin's Waltz ကိုလာကြည့်ကြသူတွေအနေနဲ့သူဖန်တီးခဲ့တဲ့အမှုပညာတွေနဲ့25နှစ်ကြာသူနေထိုင်သွားခဲ့တဲ့ဆန်အိမ်ကြီးကနေတဆင့်အမှုပညာရှင် Charlie Chaplin ရဲ့အကြောင်းနဲ့အပြင်ကသူ့ရဲ့ဘဝအကြောင်းတွေကိုသိရှိနိုင်ကြမှာဖြစ်တယ်လို့ပြတိုက်စီစဉ်သူတွေကပြောပါတယ်ရှင်အခုဆက်ပြီးထူးခြားဆန်ပြားသတင်းများစီစဉ်တယောက်ကကျက်ဥခွန်နဲ့ပုံဖော်ဖန်တီးနေပါတယ်အမှုပညာရှင်တယောက်မဟုတ်ပေမဲ့ဘောလုံးဝါသနာရှင်တယောက်ရဲ့အခုလိုထူးခြားတဲ့ဖန်တီးမှုတွေကဘလောက်လက်ရမြောက်ပါသလဲတခါအီတလီစာတစ်ခုဖြစ်တဲ့ပီဇာကိုကယ်လီဖိုးနီးယားပြည်နယ်စားတောက်ဆိုင်တစ်ခုကတက်တန့်ရောင်လို့အယောင်ဆုံးဖန်တီးလိုက်တာလူကြိုက်များနေပါတယ်။ဒီလိုကဘာတလွားကထူးခြားတဲ့သတင်းတွေကိုကိုငင်းချင်းနဲ့မတ်အီတန်စင်တို့ကပြောပြပေးပါမယ်။ရုရှားနိုင်ငံမှာကျင်းပနေတဲ့2018ကမ္ဘာဖလားဘောလုံးပွဲတရားဝင်အထိမ်းအမှတ်အယုတ်လေးဖြစ်တဲ့ဆာဘီဗာကားလို့နာမည်ပေးထားတဲ့ဝမ်ဘလေးရုပ်ကလေးတွေပုံစံတူကျုပ်ခွန်အယုတ်လေးတွေလည်းရှိနေပါပြီ။ဗီယက်နမ်နိုင်ငံဟိုချီမင်းစီတီမြို့ကအသက်68နှစ်အရွယ်အငင်းစားကျောင်းစရာငွေတန်တမ်ကကျုပ်အခွန်လေးတွေနဲ့ဖန်တီးနေတာပါ။သူဟာဘောလုံးဝါသရှင်တစ်ဦးဖြစ်ပြီးတော့အဲ့ဒီရုပ်ကလေးတွေဖန်တီးဖို့နိုင်ပေါင်းများစွာအချိန်ယူရတာဖြစ်ပါတယ်။အောက်ဆက်မြန်မာတက်ထားတဲ့ဝမ်ဘလေးရုပ်ကလေးအပါအဝင်တခြားနာမည်ကြီးဘောလုံးအကျော်မော်တွေဖြစ်ကြတဲ့ခရစ်ယာန်ဝါသနာအရအခုလိုအယုတ်ကလေးတွေစတင်ဖန်တီးခဲ့တာတောင်အာဖရိက2010ကမ္ဘာဖလားဘောလုံးပွဲတွေကတည်းကဖြစ်ပြီးတော့အခုချိန်မှာတော့အယုတ်ပေါင်း1000နီးပါးရှိနေပြီဖြစ်ပါတယ်။တခြားနာမည်ကြီးတွေဖြစ်တဲ့ရုပ်ရှင်တရုတ်ဆောင် Charlie Chaplin, American သမ္မတဟောင်း Barack Obama, Obagenan Style တချင်းနဲ့နာမည်ကြီးလာတဲ့ Korea ဆိုတော့စိုင်းပုံလူတွေကိုလည်းဥခုံမျိုးစုံတုံးပြီးတော့ဖန်တီးခဲ့ပါတယ်။အခုလိုပုံလူရုပ်လေးတွေဖန်တီးရမှာအခက်အခဲဆုံးကတော့တင်တော်တဲ့ဥခွန်ရတိုင်ဖို့ပါပဲ။တမ်ဟာသူ့အယုတ်လေးတွေကိုရောင်းချခြင်းမရှိဘဲနဲ့သူ့ရှိလာလေသူတွေကိုကြည်နိုင်မှုပြသထားပါတယ်။ဗီယက်နမ်မှတ်တမ်းတင်တဲ့ဌာနတစ်ခုကတော့ဥခွန်အမှုပညာဖန်တီးနိုင်မှုအများဆုံးဖြစ်သူကိုမှတ်တမ်းတင်ထားပါတယ်။ဒီနေ့မှာတော့ကမ္ဘာစင်ချင်းချိုးကိုမျှော်လင့်ထားတယ်လို့လည်းသူကပြောပါတယ်။American ပြည်အောင်စု California ပြည်နယ် Santa Monica မြို့ကလေးမှာတက်တန့်လို့အယောင်ဆုံးလက်လက်တောက်နေတဲ့ပီဇာလေးတွေရနိုင်ပါပြီ။ပီဇာနာမည်ကို Magic AF လို့နာမည်ပေးထားပြီးတော့ Margarita Pie ကိုအယောင်ဆုံးဖြစ်အောင်စားနိုင်တဲ့အယောင်လက်လက်တွေရောထားတာပါ။စာဆိုင်ဟာမိနစ်တုန်းကအခုလိုအယောင်ဆုံးပီဇာတွေကိုအစမ်းသဘောမျိုးအကန့်အသတ်နဲ့ရောင်းချခဲ့ရကစားသုံးသူတွေတောင်းဆိုတာများလွန်းတဲ့အတွက်အခုလိုရောင်းချရတာပါလို့ Site Manager Mac Peter ကပြောပါတယ်။လူကြိုက်များလွန်းတဲ့အတွက်လဲဆက်လက်ရောင်းချနေမှာပါလို့ပြောပါတယ်။ Irish လူမျိုးတွေရဲ့ဘာသာရေးယဉ်ကျေးမှုပွဲတော်နေ့ဖြစ်တဲ့ St. Patrick နေ့မှာအထိမ်းအမှတ်အယောင်အစိမ်းရောင်ဖုတ်ထားတဲ့ပီဇာဆေးကြောက်ကြိုက်တဲ့သူတွေအတွက်ဆေးကြောက်ပီဇာတွေကိုလေးလပိုင်း20ရက်နေ့တွေမှာလဲထုတ်လုပ်ရောင်းချခဲ့မှုပါတယ်။ဒါပေမဲ့လဲအခုလိုရောင်းစုံလက်လက်တောက်နေတဲ့ပီဇာကတော့
Luji Kale, a conjida pibio, Tujarello, manager Pituga, Piovare, Kamia. အပူတန်တက်တာစီဖို့တရိတ်ဆန်လေးတွေကိုရေခဲကြောင်းကြွနေပါတယ်အပူတန်တက်တာစီဖို့တရိတ်ဆန်လေးတွေကိုရေခဲကြောင်းကြွနေပါတယ်အပူချင်း30ဒီဂရီဆယ်လ်ဆီယပ်စ်တက်မနေပူနေတဲ့အတွက်မြောက်ကလေးတွေမြောက်ဝင်တွေအပူတန်တက်တာစီဖို့ပဲတွေနေကြစီတွေတခြားသည့်နယ်တွေရောထားတဲ့ရေခဲခံနိုင်ကြလို့အခုလိုအပူတန်တက်တာအောင်လုပ်ပေးနေရတာဖြစ်ပါတယ်ကြောင်းကြီးမျိုးနယ်ဝင်ဖြစ်တဲ့ကြားတွေကတနေ့ကုန်န
2018ခုနှစ်ဇွန်လ30ရက်စနေနေ့ VOA TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV စီစဉ်တွေကို Asia 7 ဂျူရူကနေနေ့တိုင်းည9နာရီမှာအစီအစဉ်သစ်တွေကိုထုတ်လွှင့်ပေးနေတာပါနောက်တနေ့ညအစီအစဉ်သစ်မပြောင်းခင်ထိလဲအချိန်ချင်းပြန်ထုတ်လွှင့်ပေးနေပါတယ် VOA American အသံရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Website အပြင် Facebook လူမှုကွန်ရက်ပေါ်မှာလည်းနားဆင်ကြည့်ရှုနိုင်ပါတယ် VOA TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်အစီအစဉ်တွေမှာပြန်ဆုံပါဦးမယ်ရှင်Thank you.